မင်္ဂလာပါရှင် MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံသတင်းစစ်ဆင်ကနေကြိုဆိုပါရစေ။ဒီကနေ့မြန်မာသက္ကရ1388ခုနှစ်သတင်းကြိုလပြကျော်ရှိရက်ခရစ်နှစ်2016ခုနှစ်အောက်တိုဘာလ25ရက်အင်္ဂါနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့မှာရှုစားကြရမယ့်သတင်းတွေမှာဆိုရင်တော့နိုင်ငံတော်သမ္မတဦးထင်ကျော်ဟောင်းဗီယက်နမ်နိုင်ငံကိုချစ်ကြည်ရေးခေးဆင်အဖြစ်ရောက်ရှိနေတဲ့သတင်းလာမယ့်ရွေးကောက်ပွဲတွေမှာမဲဆင်းတွေအင်တန်ရာရောက်လိုက်လံကောက်ခံသွားမယ့်အကြောင်းထိုင်းနိုင်ငံတောင်ပိုင်းမှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးတော့လူတဦးသေဆုံးခဲ့တဲ့သတင်းစားတဲ့သတင်းနဲ့အတူခြားထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုပထမအဦးဆုံးအနေနဲ့နိုင်ငံတော်သမ္မတဦးထင်ကျော်ဟောင်းဗီယက်နမ်နိုင်ငံကိုချစ်ကြည်ရဲ့ခေးဆင်ဖြစ်ရောက်ရှိနေပါတယ်ဗီယက်နမ်နိုင်ငံမှာကျန်းမာရေးပြုလုပ်မဲ့ထိပ်သီးအစည်းအဝေးတွေကိုတက်ရောက်ဖို့နဲ့ချစ်ကြည်ရဲ့ခီးစဉ်အဖြစ်အလဲပတ်သွားရောက်ဖို့အောက်တိုဘာလ25ရက်ဒီကနေ့မနက်7နာရီခွဲမှာထွက်ခွာသွားခဲ့တာဖြစ်ပြီးတော့ဟနွိုင်းမြို့ကိုဒေသစံတော်ချိန်မနက်7နာရီလောက်မှာရောက်ရှိခဲ့တာဖြစ်ပါတယ်။သမ္မတဦးထင်ကျော်နဲ့အတူမြန်မာကိုယ်စားလှယ်အဖွဲ့လည်းလိုက်ပါသွားခဲ့တာဖြစ်ပြီးတော့ရှစ်ကြိမ်မြောက် CLMV ထိပ်သီးအစည်းအဝေး၊ခုနှစ်ကြိမ်မြောက် ACMECS ထိပ်သီးအစည်းအဝေးနဲ့ကမ္ဘာစီးပွားရေးဖိုရမ်မဲခေါင်ဒေသတို့ကိုတက်ရောက်မှာဖြစ်ပါတယ်။ဒါ့အပြင်ဗီယက်နမ်သမ္မတကျိုင်းတိုက်ကွမ်ကလည်းသမ္မတဦးထင်ကျော်ကိုတရားဝင်ချစ်ကြည်ရေးခီးလာရောက်ဖို့ဖိတ်ကြားခဲ့တာဖြစ်ပါတယ်ရှင်။လာမယ့်ရွေးကောက်ပွဲတွေမှာမဲဆင်းတွေမှန်ကန်ဖို့အင်တန်ရာရောက်လိုက်လံကောက်ခံသွားတဲ့စနစ်ကိုကျင့်သုံးသွားဖို့ရှိနေပါတယ်။ဒီကြောင့်ရာအပြည့်စုံကိုတော့ MCN နေပြည်တော်သတင်းတော့ခိုင်နေစင်ဦးကသတင်းပေးပို့ထားပါတယ်ရှင်။မနက်ငယ်မှာနောက်ပြုတ်လို့မဲ့ရွေးကောက်ပွဲတွေအတွက်မဲဆင်းကောက်ခံမှုကိုအင်တန်ရရောက်ပြုတ်လို့သွားဖို့ရှိနေတယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးလာသိန်းကပြောကြားလိုက်တာပါ။အော်တိုဘာလ24ရက်နေ့မနက်စင်နိုင်ကနိုင်ငံရေးပါတီဝင်တွေနဲ့တွေ့ဆုံတဲ့အခမ်းအနားမှာအခုလိုပြောကြားလိုက်တာဖြစ်ပြီးအင်တန်ရရောက်မဲဆင်းကောက်ခံမှုကနေထိကြတဲ့လူဦးရေစနစ်ရရှိဖို့ကိုမျှော်လင့်ထားပါတယ်။မဲဆင်းကကျွန်တော်ကတော့ဒုတူတူလေးဆိုတာအဲ့ဒါအင်တန်ရရောက်ကျွန်တော်သွားပြီးတော့ဒီမဲဆင်းမှာရှိတဲ့လက်ရှိစင်းတဲ့မှာအင်တန်ဦးစီးရဖြစ်ဆက်เสียချင်လားပယ်ဖြစ်เสียချင်ကွယ်လွန်သွားပြီဆိုလဲကျွန်တော်တို့အင်တန်ဦးစီးရဲ့လက်မှတ်တူနဲ့အဲ့မှာပဲကွယ်လွန်သွားတဲ့ဒီရဲ့မဲဆင်းဖြစ်ပေါ့အဒီလိုတော့ကြံခဲ့တယ်ဘာဖြစ်နေဆိုရင်လဲကျွန်တော်အဲ့ဒါသူ့ရဲ့ထောက်ထားနဲ့ကျွန်တော်ထည့်သွင်းပါတော့ဒါမှမဟုတ်ဒုတူတူကကိုယ်တိုင်ဖြေတဲ့အဖြေကိုပဲကျွန်တော်တို့လက်ခံမှာဖြစ်တယ်ဆိုတော့ကျွန်တော်မျက်စင်ရပိုတိကျလာတယ်မဲဆင်းတွေကိုအိမ်နိုင်ရရောက်ကောက်ခံရမှာဖြစ်ပေမဲ့ရွေးကောက်ပွဲကျင်းပရမှာတော့အရင်ကပြုလုပ်ခဲ့တဲ့တစိုက်တုံးထူပြီးမဲပေးတဲ့စနစ်ကိုပဲဆက်လက်ကျင်းသုံးသွားမှာဖြစ်ပါတယ်။2015ကလည်းကျွန်တော်တို့ကတစိုက်တုံးထူတာလည်းပဲလုပ်ခဲ့ပြီးတော်များလည်းကျွန်တော်ကျင်းသုံးမိသားဖြစ်တဲ့အတွက်ကျွန်တော်ဒီဟာကိုပဲကျွန်တော်ဆက်လက်ကျင်းသုံးလုပ်ကြည့်မယ်။ဒီမှန်ထားပါတယ်။အကြမ်းနဲ့ပတ်သက်လို့လည်းကျွန်တော်တို့ကအမှားရင်းတွေအဆုတ်တည်းတော့ရှိရင်ရှိမှာပဲ။ဒါပေမဲ့အများစုကကျွန်တော်တို့အမှားရင်းနဲ့ပဲအဲ့ဒါကျွန်တော်တို့စိတ်တူထူတာကိုလည်းကျင်းပြပါပါ။ဒါနောက်ဆက်သွားမှာဆိုတော့ကျွန်တော်ကအစတခုကိုလှုပ်ထားပြီးပြန်ပြင်လိုက်နောက်ထပ်ပြန်လှုပ်လိုက်ဆိုရင်အပြည့်အစုံကလည်းမျက်စိလေးတော့ဆက်တဲ့တုံးရတာပြီး2015မှာလည်းအဲကျွန်တော်အောင်မြင်လို့တော့ကျွန်တော်သတ်မှတ်ပါတယ်။ခက်ခဲရတော့ဆုနေရာကမှရှိရှိမှာ။ဒါပေမဲ့အများစုကအောင်မြင်လို့သတ်မှတ်ပါတယ်။ဒါမှဒီစိတ်ကိုခိုင်မြဲသွားကျွန်တော်စိတ်တူထူတယ်ဆက်တဲ့ကျွန်တော်တို့ကျွန်တော်စိတ်ချစ်လာမယ့်2019ခုနှစ်ဧပြီလတရနေ့မှာလက်လက်မဲဆန္ဒနယ်တွေအတွက်ကြားဖြတ်ရေးကောက်ပွဲကျင်းပမှာဖြစ်ပြီးလက်လက်မဲဆန္ဒနယ်ပေါင်း18ခုမှာပြည်နယ်လွှတ်တော်ကိုယ်စားလှယ်တနေရာထပ်မံထည့်သွင်းသွားမယ်လို့လည်းအဲ့ဒီအခမ်းအနားမှာကော်မရှင်ဥက္ကဋ္ဌကပြောကြားခဲ့ပါတယ်။ Time မြန်မာနယ်ဆက်တလျှောက်ဒုက္ခတက်စကန်တွေမှာနေထိုင်နေကြတဲ့မြန်မာနိုင်ငံသားတွေထဲက68ဦးကိုအောက်တိုဘာ25ရက်ဒီကနေ့မှာပရမအဆုံးအနေနဲ့မြန်မာနိုင်ငံကိုပြန်လည်ပို့ဆောင်ခဲ့ပါတယ်။အခုလိုဒုက္ခသည်တွေကိုပြန်လည်လက်ခံတာဟာပထမဆုံးအကြိမ်ဖြစ်ပြုံးထိုင်းနဲ့မြန်မာအစိုးရတွေကြောင့်အောင်မြင်မှုမှတ်တမ်းတစ်ရက်ဖြစ်တယ်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ကပြောပါတယ်။ထိုင်းမြန်မာနယ်စပ်တလျှောက်မှာစုစုပေါင်းဒုက္ခသည်စခန်း9ခုရှိပြီးတော့မြန်မာနိုင်ငံသားတသိန်းကျော်နေထိုင်နေကြတာဖြစ်ပါတယ်။အဲ့ဒီထဲက80ရာခိုင်နှုန်းနီးပါးဟောင်းစစ်အာဏာရှင်လက်ထက်မှာဖိနှိပ်ညှဉ်းပန်းမှုတွေကြောင့်ထွက်ပြေးလာတဲ့ကရင်တိုင်းသားတွေဖြစ်ပြီးတော့တချို့ဆိုရင်တော့ဒုက္ခသည်စခန်းတွေမှာနေထိုင်လာတာဟာနှစ်ပေါင်း30လောက်ရှိနေပြီဖြစ်ပါတယ်ရှင်။
Down to let the Marie, Sabah, Lay Lwin, Jessimu, Neba, Sibo, Korean and Yanto, Sabah, Chow can Sertigo, Mesa and Inet, Dentuin Lavari, the Jawi Abu Sanguro, MC and Drenau, Kesuniga, Drenbibu Tawarishi. Korean and Yanga, Dentuin Lare, Sabah, Chow can Sert alone to Yago, Yamanang and Marshida, Sansa, Pajinigo, Langin Sani, a Yijas and Nidune, Yansa, Bido Mapibare. အခုဆိုရင်ပဲရာသီဥတုတွေဖောက်ပြနေတယ်เนาะမုန်တိုင်းတွေဝင်တယ်မိုးတွေရွာတယ်ပေါ့เนาะအခြေခံမဟုတ်လဲရွာကြီးရွာနေတယ်အခုအခြေအနေမှာအဲ့ဒီခါကျရင်ကျွန်တော်စပားကြီးတိတ်နဲ့အခြေနဲ့တွားပြီးတိုက်ဆိုင်နေမယ်ဆိုလို့ရှိရင်ဒီဟာစပားကိုအချောက်ခံဖို့အရေးကြီးလာတယ်အဲ့လိုအရေးကြီးတဲ့အချိန်မှာကျွန်တော်ဒရိုင်ယာတွေအပြည့်စုံမရှိဘူးဆိုရင်ဒီစပားတွေကပျက်စီးမဲ့အခြေအနေကိုရောက်သွား
ဖြစ်ဖြစ်ကားနဲ့ပဲဖြစ်ဖြစ်ယူလာလို့ရတယ်ကျွန်တော်တို့ကဒါကိုအချောက်ခံပေးမယ်အချောက်ခံပြီးတဲ့ခါကျရင်သူတို့ပြန်သေးပြီးတော့သူတို့ရှိမှတိုးယူသွားလဲရတယ်ရောင်းလဲရတယ်ဒါမှမဟုတ်လဲကျွန်တော်တို့ကိုယ်တော်မှာပဲတိုးလောင်ထားလို့လဲရတယ်ဒါတနည်းအားဖြင့်ပြောရင် drying and storage ပေါ့အဲ့တော့ကမ္ဘာ့လေယာကဏ္ဍဖွံ့ဖြိုးတဲ့နိုင်ငံတွေမှာဒီ drying and storage ကိုတော်တော်ကိုအခြေအကျပြန်ပြန်လုပ်ကြတယ်အဲ့ဒီစပားအချောက်ခံဆက်တွေဟာလေသမားတွေတိုက်ရိုက်ဝယ်ယူသုံးစွမ်းနိုင်မှုအတွက်ဈေးနှုန်းအနေအထားတွေကြောင့်အခက်အခဲတွေရှိနေသေးတာပါစပားအချောက်ခံဆက်တွေကိုအခုနှစ်နှွေစပားအပေါ်စီမှာပြီးစီအောင်တဆင်သွားဖို့ရှိနေပါတယ်ရှင်တနင်္သာရီတိုင်းဒေသကြီးဘိတ်မြို့မှာတရားမှုရင်တင်သွင်းလာတဲ့ဘီယာပါကင်တုံးထောင်ကျော်ကိုအများပြည်သူရှေ့မှာဖျက်ဆီးခဲ့ပါတယ်ဒီကြောင့်အပြည့်စုံကိုတော့ MCN သတင်းတော့နေမင်းခကသတင်းပေးပို့ထားပါတယ်ရှင်တနင်္သာရီတိုင်းဒေသကြီးဘိတ်မြို့မှာဖန်ဆင်းရမည့်တားမြစ်ကုန်စည်ထိုင်းနိုင်ငံထုတ်ဘီယာပါကင်3000ကျော်ကိုအော်တိုဘားလ24ရက်နေ့စိတ်ငယ်ရက်ကွက်အကောက်ခွန်ဦးစီးဌာနရုံးမှာဖျက်ဆီးပစ်ခဲ့ကြတာဖြစ်ပါတယ်။အဲ့ဒီဘီယာပါတွေကိုမေလ19ရက်နေ့ကဘိတ်တောင်ကျေးရွာအုပ်စုလမ်းလာတက်ဆက်အနီးမှာဖန်ဆင်းရမိခဲ့တာဖြစ်ပါတယ်။တရားမဝင်တည်ဆောင်လာတဲ့ဘီယာတွေကိုတွေ့ရှိတယ်ဆိုပြီးတော့သတင်းပေးတင်ကြားချက်အရမင်းမြို့နယ်ကောက်မင်းမြို့နယ်မိုက်ကဥက္ကဋ္ဌနဲ့ပါဝင်တဲ့အဖွဲ့တွေကနေပြီးတော့တွားရောက်ဖမ်းဆီးပြီးတော့ကျွန်တော်တို့ဘိတ်မြို့နယ်ကောက်ကွန်ဦးစီးဌာနကိုလာရောက်အနှံခဲ့လို့အနှံခဲ့တဲ့ပစ္စည်းတွေဖြစ်ပါတယ်။အဲ့ဒီပစ္စည်းတွေကိုပစ္စည်းတွေရဲ့စုစုပေါင်းခမန်းတန်ဖိုးကတော့36.43 ရှိပါတယ်။ဌာနဆိုင်ရာတွေနဲ့အများပြည်သူရှိမှချမ်းဘီယာပါကင်2500ကျော်နဲ့စင်ကာဘီယာပါကင်600ကျော်တန်ဖိုးငွေ390ကျော်ကိုဖျက်ဆီးခဲ့တာဖြစ်ပါတယ်။ဘိတ်မြို့မှာတရားမဝင်တင်သွင်းလာတဲ့အရက်ဘီယာနဲ့ဝိုင်အမျိုးမျိုးကိုပေါထုတ်သိမ်းဆည်းဖျက်ဆီးနိုင်ကိုစီဝိုင်းနဲ့ကုသံရောင်းဝယ်ရေးဝန်ကြီးဌာနရုံးကနေအကောက်ခွန်ဌာနကိုရင်းညွှန်းစာပေးပို့ထားတာပါ။ဟိုနေဆက်ကနေပြီးတော့ဝင်ရောက်လာတဲ့ပစ္စည်းတွေကိုတရားဝင်အခွန်တွေဆောင်ပြီးတော့နိုင်ငံတော်ဗဏ္ဍာရရှိစေရေးအတွက်ကျွန်တော်တို့အကောက်ခွန်ဦးစီးဌာနမှာရှိတဲ့ဝန်ထမ်းအသီးသီးဟာစူးစမ်းပြီးတော့ဆောင်ရွက်လည်ရှိပါတယ်။အဲ့ဒီတရားဝင်တင်သွင်းတဲ့လူတွေဈေးဝယ်မှာရှင်ပြိုင်နိုင်မှုအတွက်တရားမဝင်တင်သွင်းလာတဲ့လူတွေရှိခဲ့ရင်ကျွန်တော်တို့အနေနဲ့ကသတင်းဆောင်လင်းစွာရယူပြီးတော့တာစီဖန်စီသွားမှာဖြစ်ပါတယ်။တရားမဝင်တင်သွင်းလာတဲ့ကုန်ပစ္စည်းတွေကို2012ခုနှစ်ပို့ကုန်သွင်းကုန်ဥပဒေနဲ့အညီတာစီအရေးယူနိုင်ရေးအတွက်အရက် secret နဲ့ why အမျိုးမျိုးတရားမဝင်တင်သွင်းနေကြသူတွေကိုပေါ်ထုတ်ခြင်းတင်းစဲတာတွေနဲ့ဖျက်ဆီးတာတွေဆောင်ရွက်နေတာလည်းဖြစ်ပါတယ်ခင်ဗျာ။ပါကစ္စတန်နိုင်ငံကွီတာမြို့ကအရေးတင်တဲ့အကြောင်းတစ်ခုမှအော်တိုဘားလ24ရက်မနေ့ကတနက်သမားတို့ဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးအနည်းဆုံးလူ60ခန့်သေဆုံးကတရားကြော်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တနက်သမား6ဦးဟာတနန်းသားတွေအိပ်ပျော်နေတဲ့အဆောင်ထဲမှာဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုမှာပါဝင်တဲ့တနက်သမား2ဦးကတော့ရဲတနန်းသားတွေရဲ့ပြန်လည်ပစ်ခတ်မှုကြောင့်သေဆုံးသွားခဲ့ပြီးတခြား2ဦးကတော့သူတို့ကိုသူတို့အသေးခံပုံခွဲခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုနဲ့ပတ်သက်လို့ဘယ်အဖွဲ့အစည်းရဲ့လက်ချက်ဖြစ်တယ်ဆိုတာကိုတီမပြူနိုင်သေးပေမယ့်အာဖဂန်နစ္စတန်နိုင်ငံကညွန်ကြားနေတာဖြစ်တယ်လို့တာဝန်ရှိသူတူကပြောပါရယ်ပါကစ္စတန်နိုင်ငံကွီတာမြို့မှာပြီးခဲ့တဲ့အောက်တိုဘာလကလည်းအသေးခံဘုံခွဲတိုက်ခိုက်မှုဖြစ်ပွားခဲ့ပြီးတော့လူပေါင်း80ကျော်သေဆုံးခဲ့ပါတယ်ရှင်ထိုင်းနိုင်ငံတောင်ပိုင်းပတ္တနီခရိုင်မှာအောက်တိုဘာ24ရက်ည9နာရီခန့်ကဘုံပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပြီးတော့
လူတဦးသေဆုံးက19ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒီပေါက်ကွဲမှုဟာနိုင်ငံတောင်ပိုင်းကခီးသွွားဧည့်သည်တွေအလာများတဲ့နေရာမှာဘုံပေါက်ကွဲမှုစတိုက်ဖြစ်ခဲ့ပြီးတဲ့နောက်နလအကြောင်းထပ်မံဖြစ်ပွားခဲ့တာပါ။ကနဦးဆောင်ဆန်းစစ်ဆေးမှုတွေအရလောက်ကျန်သူတဦးထပ်ပိုးနိုင်တယ်လို့ခန့်မှန်းထားပြီးတော့တိုက်ခိုက်သူတွေကိုရှာဖွေနိုင်ဖို့အတွက်ဆောင်ဆန်းစစ်ဆေးမှုတွေဆက်လက်လှုပ်ဆောင်နေပါတယ်။ပတ္တနီခရိုင်အပါအဝင်ထိုင်းနိုင်ငံတောင်ပိုင်းကဒေသတွေမှာလွန်ခဲ့တဲ့12နှစ်ကစတင်ပြီးတော့မွတ်စလင်တွေရဲ့ပုံကံမှုတွေဖြစ်ခဲ့ပြီးတော့လူပေါင်း 6,500 ကျော်သေဆုံးခဲ့ပါတယ်ရှင့် MCN သတင်းဌာနကနေညနေ 6:00 အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်နေ့တွေမှာဆိုလို့ရှင်လေတခြားထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းလိုက်ပါတယ်ထုံးလင်းခဲ့တဲ့ MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံသတင်းစစ်စင်ကို www.mcntv.news နဲ့လူမှုကွန်ရက် Facebook စာမျက်နှာပေါ်မှာတော့ MCN TV News နာမည်နဲ့ရှာဖွေကြည့်ရှုနိုင်မှာဖြစ်ပါတယ်။ MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံသတင်းစစ်စင်ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကျမ view လောက်ပါရှင်။